ေးမှာကတော့တကယ်ကိုတက်မွေးစိုက်ပျိုးထုတ်လုပ်သူတွေများလာပေမဲ့လည်းတကယ်ကိုဥပဒေနဲ့အညီစိုက်ပျိုးသူကတော့အရန်နေနေသေးတယ်ဆိုတဲ့အကြောင်းအရာတစ်ခုပါ။ပြည်ရင်းမှာဆိုရင်တက်မွေးစိုက်ပျိုးထုတ်လုပ်ရောင်းဝယ်မှုကတော့မြင့်တက်လာပေမဲ့လည်းဥပဒေနဲ့အညီထုတ်လုပ်မှုမှတ်ပုံတင်ထားတဲ့လူအကြီးအကျယ်ကတော့အရန်ကိုနှဲပါနေသေးတယ်ဆိုပြီးမြန်မာနိုင်ငံတက်မွေးလုပ်ငန်းများအသေးကနေသိရတာဖြစ်ပါတယ်။ဟုတ်ပါတယ်ကျွန်တော်ဆိုလို့ရှိရင်ဒီမြန်မာနိုင်ငံမှာပေါ့နော်တင်မွေးဧကကိုလည်းရှိမှာဆိုလို့ရှိရင်ဒါဧက1000ကျော်ရှိတယ်ဒီတင်မွေးရဲ့အရေးသေးပေါ်မူတည်ပြီးတော့တင်မွေး1ကီလိုဆိုလို့ရှိရင်အနေဆုံးအမေရိကန်ဒေါ်လာ2000ကနေပြီးတော့အမြင့်ဆုံးအမေရိကန်ဒေါ်လာ2000ဝန်းကျင်အထိဒါရရှိနေတယ်ပေါ့ခုနောက်ပိုင်းမှာဆိုလို့ရှိရင်လည်းပဲဒါတင်မွေးစိုက်တဲ့သူတွေကဒါမြင့်တက်လာတယ်ဒါမှလည်းပဲဥပဒေနဲ့ညီစိုက်ပျိုးထုတ်လုပ်သူတွေဒါတွေကနှဲပါနေတဲ့အတွက်ကြောင့်မလို့ဒါတိုက်တွန်းပြောဆိုထားတာပေါ့နော်ဒီမှာဆိုလို့ရှိရင်ဒီမြန်မာနိုင်ငံမှာတင်မွေးလုပ်ငန်းရှင်များအသင်းတင်းမှာဆိုရင်လည်းပဲဒါအသင်းဝင်ပေါင်း6000ကျော်ရှိတယ်ဒီထဲမှာမှာတင်မွေးစိုက်ကဲမှတ်ပုံတင်တဲ့သူအရေးအတွက်ကတော့50ကျော်ပဲဒါရှိသေးတာလည်းပဲဖြစ်ပါတယ်ဒီအရေးအတွက်ကဒီအသင်းဝင်အရေးအတွက်သာဖြစ်ပြီးတော့ဒီအသင်းဝင်ပဲပေါ့နော်စိုက်ပျိုးထုတ်လုပ်နေတဲ့အခြားထုတ်လုပ်နေတဲ့သူတွေဒါတွေကလည်းပဲအများပြားရှိနေသေးတယ်ဆိုပြီးတော့မြန်မာနိုင်ငံတင်မွေးလုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ဒီဦးတောင်ညွန်းကနေပြီးတော့ပြောဆိုထားပါတယ်ခင်ဗျဟုတ်ပါတယ်ပြည်တွင်းမှာဆိုရင်တင်မွေးစိုက်ပျိုးထုတ်လုပ်ခွင့်ပါဝင်တဲ့အရေးကြီးကုန်ပစ္စည်းနဲ့ဝန်ဆောင်မှုဥပဒေကိုဆိုရင်ပြီးခဲ့တဲ့2012ခုနှစ်မှာပြင်ဆင်ပြဋ္ဌာန်းခဲ့ပေမဲ့လည်းထုတ်လုပ်တဲ့လူတွေကြားမှာဆိုရင်တော့နားလည်မှုလိုက်နာမှုအားနည်းနေသေးတယ်လို့လည်းသိရတယ်ကိုဟုတ်ပါတယ်ဒီမှာဆိုလို့ရှိရင်တင်မွေးရပေါ့နော်မြို့သုံးအနေနဲ့ရှိတဲ့ဒီစီးရင်မှာပါဝင်နေပြီးတော့ပြည်တွင်းမှာဆိုရင်လည်းပဲလက်ရှိအထိပေါ့နော်တင်မွေးစိုက်ပျိုးထုတ်လုပ်မှုနဲ့ပတ်သက်လို့ဒါ2012နောက်ပိုင်းအရေးယူတာတွေမရှိသေးပဲနဲ့ပညာပေးလုပ်ငန်းတွေဒါတွေဆိုလို့ရှိရင်လိုက်လံဆောင်ရနေတယ်ဆိုပြီးတော့လည်းပဲဒါတည်ထားရတယ်ပေါ့နော်ဒီမှာဒီတင်မွေးလုပ်ငန်းရှင်မှာဆိုရင်အသွေးဝင်ပေါင်း6000ကျော်ရှိတယ်ဒါပေမဲ့ဒီထဲမှာတင်မွေးစိုက်ခင်းနဲ့ပတ်သက်ပြီးတော့ဒီမှတ်ပုံတင်ထားတဲ့သူက5000ကျော်ပဲရှိတယ်ဆိုတဲ့အခါကျတော့ဒါတကယ်ကိုပဲဒါနှဲသေးတာပေါ့နော်ဒါကြောင့်မို့လဲပဲဒီအသင်းအနေနဲ့ကတော့ဒီဟာနဲ့ပတ်သက်ပြီးတော့ဥပဒေနဲ့အညီပေါ့နော်စိုက်ပျိုးထုတ်လုပ်ဖို့အတွက်ကိုဒါသူတို့အနေနဲ့တိုက်တွန်းပြောဆိုခဲ့တာပေါ့တင်မွေးရလည်းကိုလည်းရှိမှာပြီးခဲ့တဲ့ဒီ2014ကနေပြီးတော့စတင်ပြီးတော့ဒီနိုင်ငံခြားတင်ပို့ခွင့်ရရှိနေရဆိုတဲ့အခါကျတော့နိုင်ငံခြားကိုတင်ပို့လို့ရတဲ့ဒါဈေးကွက်တစ်ခုလည်းပဲဖြစ်တယ်ပေါ့နော်